က7မိနစ်မြည်ကျနာခိုင်ခြေပွေမြို့မှာညညသောဒီမိုကရက်တစ်ပါတီ UDP ကဆယ်ရက်မလား25ရက်နေ့မှာကားနယ်စီတန်းလှည့်လည်ပြီးမဲဆွယ်စီုံခဲ့တယ်လို့သိရပါတယ်။ကိုဗစ်ကာကွယ်ရေးတမတ်ချက်တွေနဲ့အညီမဲဆွယ်စီုံရေးပြုလုပ်ခဲ့တာပါလို့ညညသောဒီမိုကရက်တစ်ပါတီဘ ഹു ကော်မတီဝင်ဦးစောင်းခောင်ကပြောပါတယ်။အဲ့ဒီပါတီအနေနဲ့ခြေပွေမှာကားနယ်စီတန်းလှည့်လည်မဲဆွယ်မှုပြုလုပ်တာဟာဒါဟာပထမအောင်ဆုံးအချိန်ပါ။ပါတီဟာ2020ရထွေရွေးကောက်ပွဲမှာလတ်တော်ကိုယ်စားလှယ်လောင်း143ယောက်ဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီး ကချင်ပြည်နယ်မှာတော့ကိုဇလေလောင်းဥယျ90 लाख ဝင်ရောက်ရှင်ပြိုင်มาပါ UTP ကို2010မှာစတင်တည်ထောင်ခဲ့တာလို့သိရပါပါတယ်ရှင်